အားလုံးပဲမင်္ဂလာပါ UK Masty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်မနေ့ညကကစားသွားတဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်ဒီမှာတော့ပေးသက်တွေမျှော်လင့်ထားတဲ့ခြေစွမ်းမျိုးပြသခဲ့တဲ့အသင်းတွေရှိလို့တချို့ပွဲစဉ်တွေကတော့မထင်မပဲနဲ့အပြောင်းလဲတွေဖြစ်သွားခဲ့တာတွေလည်းရှိပါတယ်ဆိုတော့ Super Sunday မှာကစားခဲ့တဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်တွေကိုအရင်ဆုံးလေ့လာကြည့်မယ်ဆိုရင်တော့ပထမဆုံးအနေနဲ့ Ole Gunnar Solskjaer ရဲ့ Manchester United အသင်းကလုံးဝကိုခြေစွမ်းပြခဲ့သလိုဒီနေ့ရာသီမှာမကသူတို့အသင်းကဆာအဲလက်စ်ဖာကူဆန်နောက်ပိုင်းမှာပထမဆုံးချိန်ဂိုးအများကြီးသွင်းပြီးတော့နိုင်ပွဲရခဲ့တဲ့အထိခြေစွမ်းပြခဲ့တာပါဒီနေ့ပွဲမှာ United ကတကယ်ကိုသူတို့ရဲ့ပြိုင်ဘက်ဟောင်း Leeds United နဲ့အကျိတ်နဲ့ကစားခဲ့ရပေမဲ့ရတဲ့အခွင့်အရေးတွေတစ်ဖက်က Leeds United ကလည်းအကောင်းဆုံးကစားနိုင်ခဲ့တဲ့အတွက်ကြောင့်တကယ်ပွဲကြီးပွဲကောင်းတစ်ပွဲကိုကစားခဲ့တယ်ဒါပေမဲ့နောက်ဆုံးမှာတော့ Solskjaer အသင်းကကောင်းဆုံးခြေစွမ်းပြပြီးတော့ဂိုးပြတ်နိုင်ခဲ့တာပါ Leeds United အနေနဲ့ Marcelo Bielsa လက်ထက်ကလေးကနေလက်ရှိအချိန်ထိမှာတိုက်စစ်အသားပေးကစားဟန်တပွဲလုံးကိုမမောနိုင်မပန်းနိုင်နဲ့လုံးဝတိုက်စစ်စင်ကစားသလိုအပန်တောင်အရန်ကောင်းနေ United ရဲ့ခြေစွမ်းကလည်းတော်တော်လေးကောင်းနေသူတို့ပြင် United ကိုဒီလိုဖွင့်ကစားတဲ့အသင်းတွေဆိုရင်သူတို့ဘက်ကအရန်ကိုကြိုက်သလိုသူတို့ကိုယ်တိုင်ကလည်းတံပြန်တိုက်စစ်ကောင်းတဲ့အတွက်ကြောင့်သူတို့ကိုတိုက်စစ်စင်တဲ့အသင်းတွေကိုသူတို့ကကောင်းဒုက္ခပေးနိုင်စွမ်းရှိတယ်ဒီနေ့ပွဲမှာ Manchester United က Leeds ရဲ့တိုက်စစ်ဖွင့်ကစားတဲ့ပုံစံကြောင့်ပဲဂိုးတွေကိုလွယ်ကူရတယ်ဘယ်လောက်ထိများလဲဆိုရင် Leeds United ကဂိုးသွင်းခွင့်18ချိန်ရပြီးတော့ United က26ချိန်ရတယ်ဒါဟာဂျားနေပြေးသက် neutral ပြေးသက်တယောက်အနေနဲ့တကယ်ကိုစိတ်ကြိုက်ဖြစ်နိုင်တဲ့ပွဲကောင်းတစ်ပွဲကိုကြီးခဲ့ရတာလည်းဖြစ်တယ်နှစ်သင်းလုံးကအပြန်လန်တိုက်စစ်တွေနဲ့ attack ဖြစ်ခဲ့လို့ Manchester United ကပိုပြီး clinical ဖြစ်တယ် Solskjaer အနေနဲ့ဒီနေ့ပွဲမှာတော့သူသဘောကျတဲ့ Matt Tomini နဲ့Fred ကိုပွဲထွက်လာပြီးတော့တိုက်စစ်ပိုင်းမှာတော့ Anthony Martial, Marcus Rashford, Daniel James နဲ့ပြီးတော့မှ Bruno Fernandes, Tomini Fred ဘယ်ဘက်ချမ်းမှာတော့ Luke Shaw ပါလာပြီးတော့ဟိုဘက်ချမ်းက Wan-Bissaka, Maguire, Lindelof ကစားတယ် Leeds ကတော့ Rodrigo, Patrick Bamford, Rafinha, Alioski ပါဝင်ကစားမတွေတော်တော်ကိုကောင်းနေဗျပွဲစား10မိနစ်လောက်နဲ့3မိနစ်ကြားထဲမှာပဲသူတို့က2ဂိုးသွင်းလိုက်တာ Matt Tomini ကစောစောစီးစီးသွင်းသွားတဲ့ဂိုး2ဂိုးဟာဒီပွဲကိုသူတို့အတွက် totally control လုပ်သွားတဲ့ပွဲလို့ပြောလို့ရတယ်2ဂိုးတာသွားတဲ့အချိန်မှာ United ကAC ကစားတဲ့အချိန် Leeds United ကတံပြန်တိုက်စစ်တွေကိုရင်ဆိုင်နေရပြီ။ဘာကြောင့်လဲဆိုတော့သူတို့တိုက်စစ်ဆင်လိုက်တိုင်းမှာကွင်းလယ်ပိုင်းကဘောလုံးတစ်ချိန်မှားပြီးဆိုတော့ United ကပြန်ပြီးတော့တံပြန်တိုက်စစ်နောက် Bruno Fernandes ကတကူထပ်သွင်းလို့ 3-0 သွင်းတယ်။နောက် Leeds ကကစားရင်နဲ့မှာ Manchester United ကဒီပထမပိုင်းမှာတင် 4-0 သွင်းထားပြီးတော့ Leeds က Cooper ကခေါင်းတိုက်လို့ 4-1 ဖြစ်သွားတယ်။ဒုတိယပိုင်းမှာတော့ Manchester United က Bruno Fernandes ခြေစွမ်းပြပြီးနောက်ထပ် penalty ကိုသွင်းလို့ Daniel James လည်းကိုသွင်းခဲ့တယ်။ Leeds United ကလည်းတကူပြန်သွင်းလို့ 6-2 ဒါဟာ United အသင်းအတွက်Sir Alex Ferguson နောက်ပိုင်းမှာပထမဆုံးချိန်အိမ်ခွင်းမှာ6ဂိုးထိသွင်းနိုင်ခဲ့တာပါ United ကဒီဆိုင်ချိန်ကိုရဖို့အိမ်ခွင်းမှာ9နှစ်ထိစောင့်ခဲ့ရတယ်အခု United အနေနဲ့ဒီနေ့ရာသီအတွင်းမှာအိမ်ခွင်းဇက်တိုက်ရလက်ဆိုးနေမှု West Brom တသိန်းနဲ့ကိုပဲနိုင်ထားတဲ့သူတို့ရဲ့အိမ်ခွင်းဖောင်ကိုအကောင်းဆုံးတုံ့ပြန်ပြီးတော့ဂိုးပြတ်နိုင်ခဲ့တယ်။ Leeds ကလည်း Bielsa လက်ထက်သူ့ရဲ့နီးပြသက်တမ်းတစ်လျှောက်ပထမဆုံးအကြိမ်6ဂိုးထိသွင်းကန်ရတယ်။ဒါ United ရဲ့နီးပြ Solskjaer ကတော့ဒီပွဲကအပြန်လန်တိုက်စစ်ဆင်ကြတဲ့အပွဲဖြစ်သလိုသူတို့ကိုယ်တိုင်လည်းဂိုးသွင်းသေးကြရင်12ဂိုး4ဂိုးလောက်ထိပွဲကဖြစ်သွားနိုင်တယ်ဆိုပြီးသူကပြောထားတယ်။ Tomini အတွက်တော့ Premier League သမိုင်းမှာပွဲအစ3မိနစ်မှာပဲ2ဂိုးသွင်းတဲ့ပထမဆုံးကစားမှဖြစ်လာတယ်။ Bruno Fernandes ကတော့သူပါဝင်ပတ်သက်တဲ့နှုံးပေါ် February လကစပြီးတော့သူ့ရဲ့ debut ကနေလက်ရှိချိန်ထိ Premier League ပွဲပေါင်း28ပွဲမှာ29ဂိုးပါဝင်ပတ်သက်တဲ့18ဂိုးသွင်းပြီးတော့12ဂိုးဖန်တီးပေးနိုင်ခဲ့တယ်ဒီနေ့ပွဲမှာ Leeds United ကလည်းတကယ်ကိုအကောင်းဆုံးတိုက်စစ်ဆင်ကစားခဲ့လို့ပွဲကောင်းတစ်ပွဲဖြစ်ခဲ့ပေမဲ့ Bielsa ရဲ့အသင်းကခံစစ်ပိုင်းအားနည်းမှုကြောင့်ဂိုးပြတ်ရှုံးသွားတယ်ဒီကြားထဲမှာ Lindelof ဂိုးသွင်းစွမ်းရည်လည်းကောင်းခဲ့သလိုခြေစွမ်းပြကစားသွားခဲ့တာလည်းဖြစ်ပါတယ် United ကအိုက်ပွဲနိုင်ခဲ့တဲ့အတွက်ကြောင့်ဇယားထိတ်ကလီဗာပူးနဲ့အမှတ်ကွာခြားမှုက9မှတ်ပဲကွာတော့တယ်လီဗာပူးက14ပွဲကစားထားပြီး31မှတ်ရတဲ့ချိန် Manchester United က73ပွဲပဲကစားထားတော့တပွဲရော့ထားတယ်ဆိုတော့သူတို့အနေနဲ့အဆင့်3နေရာကို Everton ကို goal difference အသာနဲ့တက်ထားတယ်ဆိုတော့ဒါ Manchester United တို့တကယ်ကိုရလက်ကောင်းပိုင်ဆိုင်ခဲ့တဲ့အပတ်ပါတစ်ချိန်တည်းမှာပဲ Jose Mourinho ကတော့အိမ်ကွင်းမှာ Leicester City ကိုရှုံးသွားတယ် Leicester အနေနဲ့အမှန်တိုင်းပြောရင်ဗျာဒီနေ့ပွဲမှာအဆအဆရတာပါတယ်ကိုပြန်သွင်းတာနဲ့ penalty ပေးတာကဖယ်လိုက်ရင်တော့မှ Leicester ဟာတပွဲလုံးတိုင်းတာနဲ့ဂိုးသွင်းတဲ့အပိုင်းမှာရောကစားပုံမှာ display မှာအဆအဆရတပွဲလုံးတာခဲ့ပါတယ်တကယ်ကို great performance ပြခဲ့လို့ Brendan Rodgers ရဲ့အသင်းကဒီနေ့ရာသီအဝေးကွင်းမှာပဲ9ပွဲကန်ပြီးတဲ့ချိန်6ပွဲထိနိုင်ထားတယ်တပွဲပဲ
ရှုံးနေအဲ့ဒါကလီဗာပူးရဲ့အန်ဖီကွင်းမှာရှုံးတာဆိုတော့မော်ရီညိုရဲ့ဆက်တက်ကဒီနေ့ပွဲမှာလုံးဝအလုံးမဖြစ်ခဲ့သလိုတိုက်စစ်အားပြုတဲ့အသင်းကိုသူလည်းတိုက်စစ်သွားကစားရင်းကတောက်လျှောက်ဂိုးတွေပေးရတာဒါတော့မှ James Maddison ရဲ့ဂိုးထဲမကောက်လို့3ဂိုးပြတ်မဖြစ်သွားတာဒါပေမဲ့ဒီနေရာမှာLeicester City ကိုယုံကြည်မှုပိုရရှိသွားစေခဲ့သူက Tottenham Hotspur ရဲ့နောက်ခံလူ Serge Aurier ပါလုံးဝမလုတ်တဲ့နဲ့ပြစ်ဒဏ်ကျူးလွန်လိုက်တဲ့အခါပထမပိုင်းပြီးကနေမှာ penalty ပေးရတယ်ဒါကို Jamie Vardy ကန်သွင်းပြီးတော့ဥဆောင်ကိုရတယ်ဆိုတော့ဒါဟာ Jamie Vardy အတွက်သူ Premier League အဝေးကွင်း9ပွဲမှာ9တွင်းထားတယ်နော်ဒုတိယပိုင်းစပြီးသိမကြဘူး James Maddison တကူသွင်းတယ်ဒါပေမဲ့ကန်ဆိုးသွားနဲ့လူဂျွန်ဘောတတ်မှတ်ခံရတယ်ဒါပေမဲ့ Leicester အတွက်အနိုင်သေးကြသေးမဲ့ကို Jamie Vardy ရဲ့ force ကနေပဲ Toby Alderweireld အုံကိုသွင်းသွားလို့2ဂိုးပြတ်နိုင်သွားတယ် overall performance ရကြည့်ရင် Mourinho ရဲ့အသင်းကဘာမှ response မရှိခဲ့ဘူးဒုတိယပိုင်းမှာ Serge Aurier ကိုထုတ်ပြီးတော့ Sissoko ကို right back ထားပြီးတော့ Harry Winks ထည့်တယ် Gareth Bale ဝင်လာတယ်ဒါပေမဲ့တိတ်ထူးခြားမှုမရှိဘူးဘာကြောင့်လဲဆိုတော့ Brendan Rodgers ရဲ့ set up ကသူတို့ရဲ့ကွင်းလယ်ပိုင်းမှာတော်တော်ကိုကောင်းတယ် Harvey Barnes ရဲ့ဒီ James Maddison ရဲ့ Yuli Tillman ရဲ့ဟိုဘက်က Albrighton နဲ့ defensive ကစားတဲ့ Wilfried Ndidi ၄ယောက်ဆုံးကတော်တော်ကိုကောင်းတယ်။ Spa အနေနဲ့ YBR Sissoko Harry Winks ကစားတဲ့အချိန်မှာရောဘယ်လိုမှကိုမရှင်းနိုင်တာ။ Spa အနေနဲ့ဒီနေ့ပွဲမှာအပိုင်ခွင့်ရေးကိုသွင်းခွင့်အချို့တချို့ရခဲ့တာကလွဲရင် overall အရ Tottenham ကို Leicester ကအကောင်းဆုံးကစားနိုင်ခဲ့တာ။အဲ့ပွဲနိုင်ပွဲကြောင့်ပဲ Leicester ဟာ Premier League မှာ28မှတ်နဲ့အဆင့်2နေရာထိတက်လာတယ်။ဆိုတော့သူတို့အတွက် Christmas ကာလမှာဒီ Premier League ကိုထိတ်ဆုံး2နေရာတွင်းမှာရရှိတာဒုတိယအချိန်ပြီးခဲ့တဲ့နှစ်ဒီလိုအချိန်မှာလည်းလီဗာပူးနဲ့9မှတ်အကွာရှိပေမဲ့ဒီချိန်မှာတော့4မှတ်အကွာရှိတယ်ဒါပေမဲ့ Leicester ဟာကဲကို green ဖြစ်တဲ့အသင်း PP ခြေစွမ်းပြကစားနိုင်ခဲ့တယ်ဒီအတွက်ကြောင့် Leicester City ကနောက်ထပ်နိုင်ပွဲတစ်ပွဲနဲ့တူအဆင့်2နေရာကိုရောက်ပြီးတော့ဂိုးပြတ်နိုင်ထားတဲ့ United ကအဆင့်3မှာရှိတယ်အစောပိုင်းကန်နဲ့ Sheffield United နဲ့ Brighton တို့ပွဲမှာ Brighton ကအိမ်ကွင်းဖြစ်ပေမဲ့ဧည့်သည်အသင်းကတယောက်ထုတ်ခံရက်နဲ့ဥဆောင်ကိုသွင်းခဲ့တာကို Brighton က Danny Welbeck ပြန်ချေလို့တကိုးစီသေးကြသွားတယ်ဒီပွဲက Sheffield အတွက်လည်းတကယ်ကိုကန်ဆိုးတာတကယ်အရေးပါတဲ့ပွဲတိုင်းမှာလူထုတ်ခံရတာကြီးပဲ Sheffield ကန်ဆိုးတယ်ဒါပေမဲ့ Danny Welbeck ပြန်သွင်းလို့ 1-1 ဖြစ်ပြီးသွားတော့ Arsenal က Brighton မနိုင်တော့အဆင့်15မှာဆက်ရှိတယ်ဒါပေမဲ့နီးပြသစ် Sam Allardyce ရဲ့ West Brom ကတော့အိမ်ကွင်းမှာ Villa နဲ့ကစားရတယ်ဒီနေရာမှာပြောချင်တာကဗီလာက Agassi တကူသွင်းထားပေမဲ့တယောက်ထုတ်ခံရပြီးကလေးကအင်ရှင်အသင်းကလုံးဝမရှင်နိုင်တော့ဘူးဆန်အလာဒရိုက်အသင်းကဒီနေ့ပွဲမှာအတိုင်းအတာတကူတီသူ pressure ပေးနိုင်တဲ့ကစားပုံကမစိုးဘူးဆိုပေမဲ့တယောက်ထုတ်ခံရပြီးတဲ့အချိန်မှာ Aston Villa ကလွယ်လွယ်ကူကူပဲနိုင်သွားတာပါသဘောကျတာကဘာလဲဆိုတော့ဗီလာအသင်းရဲ့အဓိကအဝေးကွင်းဒီနေ့ရာသီမှာတော်တော်ကိုခြေစွမ်းပြတာဒီနေ့ရာသီတွေမှာအဝေးကွင်း9ပွဲမြောက်နိုင်တာဗျာဒီကြားထဲမှာ Oli Watkins ရဲ့ဂိုးကိုပယ်ဖြတ်လိုက်လို့ဒီ၄ဂိုးပြတ်တိမဖြစ်တာဝက်ဘီကန်နေ့မှာ Agassi တကူ penalty ထပ်သွင်းနဲ့ Bertrand Traore ကတကူနဲ့အစောပိုင်းက Agassi ကတကူသွင်းလို့ Villa က3ဂိုးပြတ်နဲ့နိုင်တယ်ဆိုတော့ Bison ရဲ့အဖွင့်ပွဲကတော့ဂိုးပြတ်ရှုံးပြီးတော့ထွက်သွားတယ်ဆိုတော့ဒါအင်္ဂလန် Premier League မှာလက်ရှိအနေထားရဒီ Liverpool က14ပွဲမှာ31မှတ်ရထားတယ် Leicester City က14ပွဲမှာပွဲတူ28မှတ်ရပြီးတော့ Manchester United က13ပွဲကစား26မှတ်နဲ့ဖက်က Everton က14ပွဲမှာ26မှတ်အဆင့်4 Tottenham ကအဆင့်2ကနေအောက်ကိုထပ်ဆင်းသွားတယ် Tottenham ကပြီးခဲ့တဲ့15ရက်နေတုန်းသူတို့ကအဆင့်1ကနေအဆင့်2အဆင့်2ကနေအခုအဆင့်5ဒီနေရာမှာနမဲကြီး Arsenal အသင်းကတော့15ပွဲပြီးမှ14မှတ်ပေါ်အောက်က Brighton နဲ့2မှတ်အကွာအပေါ်သူ့ရဲ့အပေါ်က Leeds United နဲ့3မှတ်အကွာမှာရှိတယ် Liverpool ရဲ့ Mo Salah က73ဂိုးနဲ့ထိပ်ဆုံးမှာရှိတယ်ပြီးတော့မှ Leicester City က Jamie Vardy Dominic Calvert-Lewin နဲ့ Son Heung-min တို့က7ဂိုးစီသွင်းထားသလို Bruno Fernandes ကလည်းဒီနေ့ပွဲမှာသွင်းတဲ့2ဂိုးကြောင့်သူလည်း9ဂိုးရှိလာဆိုတော့ဘာပဲဖြစ်ဖြစ်ပါ Premier League ကအကျိတ်နဲ့ရှိတယ်ဆိုတော့မေးချင်တာက Manchester United ကအိမ်ကွင်းဂိုးပြတ်နိုင်ပွဲကြောင့်ထိတ်ကလီဗာပူးကို pressure ပေးလာသလိုလက်ကျန်ပွဲကြောင့်လေဒီနေ့ရာသီမှာဖတ်ဂွာဒီယိုလာရဲ့မန်စီးနီးနဲ့အတူလီဗာပူးကိုအဓိက Titan Challenger အဖြစ်ချန်ပီယံဆုကိုချင်းချောက်နိုင်တဲ့အသင်းဖြစ်ရှိနိုင်မလား Tottenham Hotspur နဲ့ Leicester City ကရောဘယ်လိုရှိမလဲဒါတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ